ဒါတော့သူကယုံသွားနေကြတော့မပြောနဲ့เนาะဒါကတော့သူဥပဒေလုံထုံးလုံနည်းနဲ့တက်သွားတာเนาะဘယ်လိုခေါ်လူကြောင့်ဒီလူကြောင့်ဆိုတာတော့သူတို့ရောဂါရှာဖွေရေးကိုသိချာမရှာတတ်လို့ပြောနေတာပါเนาะဟိုတစ်ဖက်တည်းနဲ့သွားလို့မရဘူးလीမှန်လားနောက်ဖက်ဆုံးကြီးရှိပါတယ်သူတို့ယောဂဥပဒေယောဂရှာဖွေထာနာကိုသူတို့မသွားသေးလို့ပါကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာဖြစ်နေတဲ့ယောဂကိုသူတို့အရင်ရှာမှာပါ เนาะเบี้ยนี่ภิโยวินมีเฟซบุ๊กเนี่ยนี่ไวน์ไตด่าดิปฏิณาดิสอกาด่าดิปกัดด่าดิอ่ะอกุโลจั่นจาหมู่ผิดเสียดาเวเตียกันแบกกันนี่หลุดด่าดิจ้ะอะล่ะบาเวอะรอเวลุจ่ออมุมาแลโถนี้ตู่ซอเวจั่นจาหมู่ผิดเสียเอาอะกาวตู่ดิเนี่ยเฟซบุ๊กมาไตไก่นี่ด่าดิอ่ะอมุโหจั่นจาหมู่เนี่ยเตียกันโหนิ่นน่ะหมู่ผิดอ่ะปั่นโบ้ไปนี่ล่ะอะมามาเตียกันโหตัตตาหมู่ยัดเสียดาหมู่กู ပေါ်ပြီးအချိန်ကြာမြင့်ဒုက္ခရောက်အောင်လုပ်တာအဲ့ဒီ Facebook မှာအကောင့်အတူတွေအထူးစင်ကြင်မှုလိုပါတယ်Facebook မှာအကောင့်အတူတွေနဲ့ရင်းနေတာတွေကတော့ခွဲအောင်သလောက်ကိုတန်ဖိုးမရှိတဲ့အတွက်လုံးဝမစင်စားဘူးလွန်လာရင်ပြင်းပြတဲ့နဲ့လက်တော့ပြန်နေတယောက်တော့ငြိမ်သွားပြီခံဝန်ထိုးတာလို့အကဲခဲကတော့အဲ့လိုဘေးကနေကိုယ်နေ Facebook မှာလိုက်ပြီးတော့ဟောင်ရတာအကောင့်အတူတွေနဲ့ အစစ်နဲ့အထောက်ထားနဲ့လုတ်ပါမိမိရဲ့ဓာတ်ပုံတယ်လီဖုန်းနံပါတ်လိပ်စာမှတ်ဖို့နေနံပါတ်နဲ့လုတ်ပါဖြည့်ရှင်းပေးပါမယ်